ောက်ကိုရီးယားဒုံးကြီးများကဲတော့စွန့်ရဲလူပတ်တိုင်းဒုံးကြီး၈၀ကိုအမေရိကန်နဲ့တောင်ကိုရီးယားစစ်တပ်များကဇွန်လ၆ရက်နေ့အစောပိုင်းတွင်ပင်လယ်ထဲသို့စမ်းတပ်ပစ်လွတ်ခဲ့ကြောင်း AP သတင်းဌာနကရေးသားဖော်ပြထားပါတယ်။အမေရိကန်နဲ့တောင်ကိုရီးယားမဟာမိတ်များတိုက်ရိုက်ပစ်လွတ်လိုက်တဲ့ယခုစစ်ရေးလေ့ကျင့်မှုမှာကြီးတဲ့နေပြည်တော်ဒုံးဝင်းဒုံးစနစ်ထည့်သွင်းထားတဲ့ဒုံးကြီး၈၀ပါဝင်ခဲ့ရာအမေရိကန်၁၀နဲ့တောင်ကိုရီးယား၇၀တို့ဖြစ်ကြောင်းတောင်ကိုရီးယားနိုင်ငံအရှေ့ဘက်ပင်လယ်ရေပြင်သို့ဆယ်မနေအတွက်လေကြောင်းနဲ့ရေကြောင်းလုံခြုံရေးသတိပေးချက်ထွက်ပေါ်လာခဲ့ပြီးနောက်ဇက်တိုက်ပစ်လွတ်ခဲ့ခြင်းဖြစ်တဲ့လို့တောင်ကိုရီးယားပူပဲစစ်ဦးစီးချုပ်များနဲ့အမေရိကန်စစ်တပ်တို့ကသတင်းထုတ်ပြန်ခဲ့ပါတယ်။အဆိုပါဒုံးကြီးပစ်လွတ်မှုသည်မြောက်ကိုရီးယားရဲ့တိုက်ခိုက်မှုများကိုလျင်မြန်တိကျစွာသုံးပြန်နိုင်စွမ်းရှိကြောင်းကိုပြတ်တရန်ရည်ရွယ်တဲ့လို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားသည်35မိနစ်အတွင်းမတူညီတဲ့နေရာ၄ခုမှနေပြီးတာတိုပစ်ဒုံးကြီး၈၀ကိုပစ်လွတ်ခဲ့တဲ့လို့ဇွန်လ5ရက်နေ့တွင်တောင်ကိုရီးယားစစ်တပ်ကတွေ့ရှိခဲ့ကြကြောင်းအဆိုပါနေရာများမှာမြို့တော်ပျောင်ရန်ရဲ့မြောက်ဘက်နဲ့အနီးတစ်ဝိုက်ကုန်းတိုင်းဒေသနှစ်ခုအပါဝင်ကိုရီးယားကျွန်းဆွယ်အနောက်ဘက်နဲ့အရှေ့ဘက်ကမ်းရိုးတန်းဒေသမှာတရားတွင်မြောက်ကိုရီးယားပယ်ရင်ဒုံးကြီးများစာရင်းနေပစ်လုပ်ပုံရကြောင်း AP သတင်းကဆက်လက်ဖော်ပြထားပါတယ်။အဆိုပါလို့ရသည်ယခု2022ခုနှစ်အတွင်းမြောက်ကိုရီးယား18ကြိမ်မြောက်ဒုံးကြီးစမ်းသပ်မှုဖြစ်ပြီးငါးနှစ်နီးပါးကာလအတွင်းသူရဲ့ပထမဆုံးတိုက်ချင်းမဲ့ဒုံးကြီးပစ်လုပ်မှုလည်းအပါဝင်ဖြစ်ပါတယ်။ခေါင်းဆောင်ကင်ဂျွန်အန်ဒီမြောက်ကိုရီးယားနျူကလ িয়ার စွမ်းအင်အဆင့်ခိုင်မဲစေရန်လုံခြုံရေးနဲ့စီးပွားရေးဟန်ချက်ညှိစေရန်ဆန္ဒပြင်းပြနေတာကြောင့်2019ခုနှစ်စက်တင်ဘာလကလေးကသူရဲ့ပထမဆုံးနျူကလ িয়ার စမ်းတမ်းမှုကိုယခုနှစ်တွင်ပြုလုပ်ရန်ပြင်ဆင်နေကြောင်းတောင်ကိုရီးယားနဲ့အမေရိကန်တာဝန်ရှိသူများကပြောကြားခဲ့ကြပါသည်